မင်္ဂလာပါရှင်2022ခုနှစ်ဖေဖော်ဝါရီလ12ရက်နေ့မှ16ရက်နေ့အထိမြန်မာတက္ကသိုလ်1382ခုနှစ်တဘောရွဲလာဇန်တရက်နေ့မှ9ရက်နေ့အတွင်းဖြစ်ပေါ်နိုင်တဲ့စိုက်ပျိုးမိုးလေဝသခန့်မှန်ချက်များကိုနေပြည်တော်မိုးလေဝသနဲ့ဇာတ်လပေးတာညွှန်ကြားမှုအစည်းအဝေးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်မင်္ဂလာပြည်လည်အောင်အချိန်တွေကတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အောင်တောင်ပိုင်းတို့မှာတရက်တင်တင်ဖြစ်ထွန်းနိုင်ပြီကျန်မင်္ဂလာပင်လယ်အောင်မှာအများအားဖြင့်သာယာနိုင်ပါတယ်မိုးရွာသွန်းနိုင်မှုအခြေအနေခက်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နဲ့ရှမ်းပြည်နဲ့အရှေ့ပိုင်းနဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာနေရာကွက်ချမိုးအနေငယ်ရွာနိုင်ပြီကရင်ပြည်နဲ့မိုးပြည်နယ်တို့မှာတည့်ရက်တင်တင်ဖြစ်ထွန်းကစကိုင်းတိုင်းဒေသကြီးချင်းပြည်နဲ့ရခိုင်ပြည်နဲ့မကွေတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နဲ့မြောက်ပိုင်းတောင်ပိုင်းကယားပြည်နဲ့ပဲခူးတိုင်းဒေသကြီးအေရီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာအများအားဖြင့်တည်ရနိုင်ပါတယ်အမြင့်ဆုံးမှုချင်းအခြေအနေခက်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးတနင်္သာရိုင်တိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ86ဒီဂရီဖာရန်ဟိုင်မှာ96ဒီဂရီဖာရန်ဟိုင်ရတော့ကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာ85ဒီဂရီဖာရန်ဟိုင်မှာ85ဒီဂရီဖာရန်ဟိုင်တော့ ਨੇ ချင်းပြည်နယ်မှာ64ဒီဂရီဖာရန်ဟိုင်မှာ84ဒီဂရီဖာရန်ဟိုင်အတွင်းရှိနိုင်ပါတယ်အနေဆုံးမှုချင်းအခြေအနေခက်မှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်မှာ34ဒီဂရီဖာရန်ဟိုင်ခန့်စကိုင်းတိုင်းဒေသကြီးအထက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်ကချင်ပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ48ဒီဂရီဖာရန်ဟိုင်မှာ58ဒီဂရီဖာရန်ဟိုင်တို့နဲ့စကိုင်းတိုင်းဒေသကြီးအပိုင်းမကွေတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးနဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာ59ဒီဂရီဖာရန်ဟိုင်မှာ69ဒီဂရီဖာရန်ဟိုင်တို့ရှိနိုင်ပါတယ်လေထုဆုံးနိုင်စအခြေအနေခက်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးမကွေတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းပဲခူးတိုင်းဒေသကြီးတောင်ပိုင်းရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာ58ရာခိုင်နှုန်းမှာ69ရာခိုင်နှုန်းအတွင်းနဲ့ချင်းပြည်နယ်ရခိုင်ပြည်နယ်အေရီတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအနောက်ပိုင်းအရှေ့ပိုင်းရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာ90ရာခိုင်နှုန်းမှာ82ရာခိုင်နှုန်းအတွင်းရှိနိုင်ပါတယ်ပင်ငွေ့ရင်ငွေ့ပြောင်းလဲအခြေအနေခက်မှန်းချက်များအနေနဲ့ကတော့မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာ29မီလီမီတာမှ39မီလီမီတာအထိကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာ18မီလီမီတာမှ28မီလီမီတာအထိရှိနိုင်ပါတယ်မြေစည်းလောင်းရဲ့အခြေအနေခက်မှန်းချက်များအနေနဲ့ကတော့တိုင်းဒေသကြီးနယ်ပြည်နယ်များရှိမြို့ကြီးများမှာခြောက်သွဲ့ခြေနေမှာရှိနိုင်ပါတယ်။စိုင်းပြိုးမိုးလေဝသခန့်မှန်းချက်များကိုကြည့်ရှုနေကြတဲ့မိဘပြည်သူအပေါင်းကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေရှင်။